ဘီလင်းမြို့နယ်မယန်းကုန်းကျေးရွာတဲ့အကျန်းဖက်စစ်ကောင်စီတပ်လက်နက်ကြီးပစ်ခတ်မှုကြောင့်ဒေသခံပြည်သူ2ဦးထိခိုက်ဒဏ်ရာရရှိခဲ့ပြီးနေအိမ်၈လုံးပျက်စီးခဲ့တယ်လို့ဘီလင်းနယ်တထုံအခြေစိုက်အကျန်းဖက်စစ်ကောင်စီတပ်ရင်းတွေကနေလက်နက်ကြီး9လုံးထပ်မင်းပစ်ခတ်ရာကနေမယန်းကုန်းကျေးရွာတဲ့လက်နက်ကြီး2လုံးကြားရောက်ပောက်ကွဲခဲ့တာလက်နက်ကြီးကြားရောက်ပောက်ကွဲမှုကြောင့်ဒေသခံတွေဖြစ်တဲ့စောမိုးသူနဲ့တီးမောင်သိန်းမြင့်တို့မှခြေထောက်နဲ့လက်တွေမှာကြီစားထိမှန်ဒဏ်ရာရရှိခဲ့တယ်လို့ထုတ်ပြန်ချက်အရသိရပါဗျ။လက်နက်ကြီးပစ်ခတ်မှုအတွင်မယန်းကုန်းကျေးရွာနေဖီရှမ်းမနော်မီအေရမြတန်းနော်အေးဆိုးအပါဝင်ဒေသခံပြည်သူ၈ဦးရဲ့နေအိမ်တွေထိခိုက်ပျက်စီးခဲ့တယ်လို့သိရပါဗျ။မယန်းကုန်းကျေးရွာရဲကိုဘီလင်းခြေဆိုင်အကျန်းဖက်စစ်ကောင်စီရဲ့အမှတ်314အမြောက်တပ်နဲ့တထုံအခြေဆိုင်အမှတ်6ခြေမြန်တပ်ရင်းတွေကနေလက်နက်ကြီးပစ်ခတ်ခဲ့တာဖြစ်တယ်လို့ KNU ကဆိုပါတယ်။တထုံမြို့နယ်မင်းလွင်ကျေးရွာတဲ့အကျန်းဖက်စစ်ကောင်စီတပ်လက်နက်ကြီးပစ်ခတ်မှုကြောင့်ဒေသခံဦးရဲဝင်းကြီစားထိမှန်ဒဏ်ရာရရှိခဲ့တယ်လို့ KNU တထုံခရိုင်ကထုတ်ပြန်ထားပါတယ်။ပဲခူးတိုင်းကြောက်ကြီးမြို့နယ်မုံမြို့မှာဧပြီလ25ရက်နေ့26ရက်နေ့ရက်အတွင်းအကျန်းဖက်စစ်ကောင်စီတပ်ရဲ့လက်နက်ကြီးကြောင့်ဒေသခံ၄ဦးဒဏ်ရာရခဲ့တယ်လို့ကရင်အမျိုးသားအစည်းအရုံးကထုတ်ပြန်ပါတယ်။မုံမြို့ပေါ်မှာအခြေစိုက်ထားတဲ့အကျန်းဖက်စစ်ကောင်စီရဲ့ခြေမြန်တပ်ရင်းခမရ300ခုနှစ်ကနေရွာရီဘက်ကိုလက်နက်ကြီးနဲ့ပစ်ခတ်ခဲ့တာကြောင့်ပုံချစ်ကုန်းရွာကဒေသခံ2ဦးဒဏ်ရာရခဲ့တယ်လို့ဆိုပါတယ်။ဧပြီလ26ရက်နေ့မှာလဲအကျန်းဖက်စစ်ကောင်စီတပ်ကရွာရီဘက်ကိုလက်နက်ကြီးနဲ့ထပ်မံပစ်ခတ်ခဲ့တာကြောင့်ဖေတုံးရွာကဒေသခံ2ဦးထိခိုက်ဒဏ်ရာရခဲ့တာလို့ဖော်ပြထားပါတယ်။ဧပြီလ1ရက်နေ့ကနေ24ရက်နေ့အထိမုံမြို့နယ်အုပ်ချုပ်ရေးနယ်မြေတွင်အကျန်းဖက်စစ်ကောင်စီတပ်ထောင်ထားတဲ့မြေမြုပ်မိုင်းကြောင့်စစ်ဘေးဒုက္ခသည်6ဦးဒဏ်ရာရခဲ့တယ်လို့လဲ KNU ကဧပြီလ25ရက်နေ့မှာထုတ်ပြန်ထားပါတယ်။ဒါအပြင်မွန်ပြည်နယ်တထုံမြို့နယ်မှာလည်းဧပြီလ25ရက်နေ့ကအမြောက်တပ်အမတ314နဲ့ခြေမြန်တပ်ရင်းခမရ6တပ်ရင်းကနေရွာရီဘက်ကိုလက်နက်ကြီးနဲ့ခုနှစ်ကြိမ်ထပ်မင်းပစ်ခတ်ခဲ့တာကြောင့်မယန်းကုန်းရွာကနေအိမ်၈လုံးနဲ့ရာဘာချန်တစ်ချန်လဲလက်နက်ကြီးကြောင့်မီးလောင်ပျက်စီးခဲ့တယ်လို့ KNU ကထုတ်ပြန်ထားပါတယ်ထိုင်းမြန်မာနယ်စပ်အနီးတိုက်ပွဲတွေဖြစ်ပွားပြီးနောက်ကုန်သွယ်မှုတွေရပ်တန့်သွားပြီးဒုက္ခသည်တွေထိုင်းနိုင်ငံထဲအလုံးရင်းနဲ့ဝင်ရောက်လာခဲ့တဲ့နောက်မှာထိုင်းအစိုးရကခုလိုတောင်းဆိုလိုက်တာမြန်မာအရေးဖြေရှင်းဖို့အတွက်အာဆီယံအနေနဲ့ပုံပြီးတက်ကြွစွာပါဝင်လှုပ်ဆောင်ဖို့ထိုင်းအစိုးရကဧပြီ26ရက်တောက်ကြနေ့ကတိုက်တွန်းတောင်းဆိုလိုက်ပါတယ်မြဝတီမှာတိုက်ပွဲဖြစ်ပွားနေတာဟာသူတို့နယ်စပ်နဲ့အရန်နီးကပ်နေတဲ့အတွက်အာဆီယံအနေနဲ့ပုံပြီးလှုပ်ဆောင်ဖို့လိုအပ်တယ်လို့ထိုင်းနိုင်ငံသားရေးဝန်ကြီးဌာနပြောခွင့်ရသူနိခွန်ဒေပါလင်ခရာကပြောပါတယ်။တော်လန်ရေးအင်အားစုတွေကတပ်တွေဆုတ်လိုက်တဲ့အတွက်အပြစ်ခတ်ရက်စဲလိုက်ပြီးဖြစ်ပေမဲ့ဧပြီလ20ရက်နေ့ကလူ3000လောက်ထိုင်းနိုင်ငံကိုထွက်ပြေးလာခဲ့တဲ့ထဲကအနည်းငယ်သာမြန်မာပြည်ဘက်ပြန်သွားကြသေးတယ်လို့ဆိုပါတယ်။မြန်မာနိုင်ငံမှာ2021ခုနှစ်စစ်တပ်အာဏာသိမ်းပြီးနောက်တိုင်းရင်းသားလက်နက်ကိုင်အဖွဲ့တွေတော်လှန်ရေးအင်အားစုတွေနဲ့အာဏာသိမ်းစစ်ကောင်စီတပ်တွေပြည်တွင်းစစ်ဖြစ်ခဲ့လာပါတယ်။မြန်မာအရေးဖြေရှင်းဖို့အာဆီယံဘုံသဘောတူညီချက်၅ရက်ကိုမြန်မာစစ်ကောင်စီကသဘောတူခဲ့ပေမဲ့တစိ့တစ်ပိုင်းသာအကောင့်ထဲပေါ်နိုင်ခဲ့သေးတာကြောင့်အဖွဲ့ဝင်တွေကြားစိတ်နှောင့်ယှက်ဖြစ်စေခဲ့တယ်လို့ဆိုပါတယ်။မြန်မာအရေးနဲ့ပတ်သက်ပြီးအာဆီယံဥက္ကဋ္ဌလာအိုနိုင်ငံနဲ့ရောမြန်မာစစ်ကောင်စီနဲ့ပါဆွေးနွေးခဲ့ကြောင်းလည်းသူကပြောပါတယ်။မြဝတီမှာဖြစ်ပွားတဲ့တိုက်ပွဲတွေဟာတိုင်းပြည်ကိုအုပ်ချုပ်နိုင်ရေးအတွက်မြန်မာစစ်ကောင်စီကိုထိုးနှက်ချက်တစ်ခုအဖြစ်ပေါ်ထွက်လာခဲ့ပါတယ်။ကရင်ပြည်နယ်မြဝတီအာရှလမ်းတွင်တိုက်ပွဲဆက်လက်ပြင်းထန်နေတယ်လို့စစ်ဘက်ဆိုင်ရာတော်လှန်ရေးတပ်ဖွဲ့ဝင်တဦးထံမှသိရှိရသည်အာရှလမ်းမှာအကျန်းဖက်စစ်ကောင်စီစစ်ကြောင်းထိုးလာတဲ့55တိုက်ပွဲဆက်လက်ဖြစ်ပွားနေတယ်။လာတဲ့အကျန်းဖက်စစ်ကောင်စီစစ်ကြောင်းကိုရှေ့မတိုးနိုင်အောင်တော်လှန်ရေးတပ်ဖွဲ့ဘက်မှဆက်လက်ခုခံတိုက်ခိုက်နေတယ်လို့သူကဆိုပါတယ်။
อาจารย์พัชศิกองศิบมาเรียนพิเศษได้ปัญญาลายอบิชาเกบีมียวรีที่ตัวไหนอ่ะอาจารย์พัชศิกองศิบมามีเรียนในวิเหวะในคู่ลงทุนเสียงได้แค่นี้เลยลูกสวาร์ดถ้าเป็นมียวรีมิวรีอาจารย์พัชศิกองศิจะพูดวันเดียวกับกายเนจ้าส่งแต่กุญแจไทยในเงินไม่สอบผ่านมาวิ่งเอาลายเรื่องเลยยาสีเลยลูกสวาร์ดสิบแปดสัญญาตัวเลยจะพูดวันกับพี่วาร์ดอาจารย์พัชศิกองศิจะพูดกับไทยในเงินบี ก็ยังในชาส่งแต่ปัจจัยเด็ดสิ่งก็มีอะไรมีตัวที่ที่วิ่งเอาลายเรื่องตัวกับพี่วาร์ด มุมพีเน่ตะทงยูเน่ติงซีเน่มีเยสแคนกูตัวเล่นยี่ตะพวยมาทรงนิสิมพีวิ่งเอาได้แค่เคลือดติงซีเน่มีมาในทางดูตัวอีกับพี่วาร์ดทีมันน่ากูน่าอีควยเล่ามาเยสแคนบ้ามาแล้วน่าจีดันจีจีจะเช็ดใจอะไรขณะนี้รอเยสแคนเป็นสิอาจารย์พัชศิกองศิจะพวยรีกับตอนนั้นเนี่ยจีดันจีจีจะเช็ดใจอะไร อาจารย์พัชศิกองศิจะตารีกับตอนนั้นดูมีอาจีเจ๊สัววาติงซีมาในทางดูกับพี่วาร์ดเอาไว้พี่ก้าวเล่ามาเบื่อสิเยสแคนนี่ผู้จ่อสังเกตเป็นสังเสียมาตรงเดินจ้าลาราตุยอะไรตรงก็ตัวจีเรหูตัวกับพี่วาร์ดจ้าเรตรงกูตัวเล่นยี่ตะพวยเบก้าแล้วก็ไม่เทียนบีตอนนั้นเนี่ยเต็มสองนี่เลยอาจารย์พัชศิกองศิจะพวยรีเลยตุยอาจารย์สัววาไม่ยิงกับพี่วาร์ด นอกจากตรงเดินเลยอาตัวกายยังจังสีเบจารีลูสวาเรย์เยสแคนจุนบงดีเป็นเกวมุ่งเนปตะลูอาจารย์พัชศิกองศิเบที่ใครตีสมุชิมชีสุรากุโรมติยาวุลูสวาเรย์ติงเซเยสแคนดีอาจารย์พัชศิเตอานาติงบีนาวไปด้วยอาจารย์พัชศิกองศิเตพวยมีเนเฮมีอาดูปูด้วยในทางเลียชีบีอาจารย์พัชศิกองศิเตตากามยาเรลูสวาดี ยาวรีก็เกรย์อาชาแลนด์เรนอาจารย์พัชศิกองศิสกุลาดีจะมางาเซงาสติจะโชว์เลี้ยงเวหูตียาวาเรย์ยาวรีมิวยาวปูอาชาแลนด์มาเรนสิจังทูลาดีอาจารย์พัชศิกองศิจะมางาเซงาจะพูดจะโชว์ดีตอนนี้จะพูดมีแต่เลี้ยงเวลาเรลูตอนนี้จะเตรียมมีกับยาวาเรย์จะมางาเซงาจะพูดจะเสียจอยมาปูจีสิ่งสิ่งดูเลปาเรลูสวาเตรียมมีกับสวาเรย์ นั่นใช่ไหมก็เกรย์อาชาแลนด์เรนสิจังทูลาดีอาจารย์พัชศิกองศิจะมางาเซงาจะพูดตอนนี้ผู้บังจะพูดรู้จักแต่พูดเพียงแทนสลับเฉพาะในเรื่องตียาวาเรย์อาจารย์พัชศิกองศิเปกาเลยจังพิกุราเรย์เพียงแทนลูกสาวในเรื่องสวาเรย์แต่พูดรู้ชาในโรงเบย์อาจารย์พัชศิกองศิเปลี่ยนในตอนนี้กงลาพิเตย์ยาวรีกูยาวตัวเมย์อาจารย์พัชศิกองศิสิกุริโรชื่อเสมาตูนายบูฮู สวัสดีตะเพื่อมาตอนนี้มีกับพี่วาร์เรย์ยาวรีมิวกูลงจงดีเฉยนี้ที่พี่ทิ้งช่วงไหนบูอาจารย์พัชศิกองศิสิกุจีเจ้าผู้สอนนี่รับพี่ปาร์เรย์ก็เกรย์อาชาแลนโบกะตอนนี้ตะเพื่อรู้จะพี่ได้ใครมูจังอย่าคู่เฉยที่ยาวรีมิวกูศิกองศิสิกุเนี่ยไม่ยาวไหนนี่รับพี่ปาร์เรย์ ท่านก็ยังคงด้วยอำนาจในตระกูลเลยนับแต่ไปเมียจังจะสีตัวดีสับจะสีเมียสาวองค์เมียเนี่ยเป็นเช่นสมุลงเมียเป็นเส้นบีมาดากงด้วยตระกูลเป็นเลยพุ่นเล็บเช็ดตัวลานในนี้เพียงเลยเมียรีเนี่ยจะคงด้วยลงเงินเสียเมียก็เบี้ยวสุดท้ายดีอยากคุ้นละเนี่ยเสียใจเนี่ยมาใส่เมียรีมิวกูได้ใครติดไปแค่ดีก็ยังมิวดาลุ่มเมียยี่เต็มรอุสังดีผู้บังจะพูดดีมิวกูสู้ขวาตัวแค่บีน่า และชีเรนปูมูจีโซชิตูในจ้าส่งจำมามิวอีลงจงเยกูยาอยู่ท่าจ้ามีเพียงแต่เรื่องยิ้มยิ้มยากาสุดีท่านก็ยังเนื้อเสื้อแม่จะชิจีตระกูลนับแต่ไปเมียจ้าปีเกดีเอปริลาเนื้อเสื้อเดียนนี่ยาอีไปท่าเกียมาเช่นนี้เอปริลาเนื้อเสื้อคนเดียนนี่เนื้อเสื้อนายเชนเวนตระกูลเปลี่ยนเลยพุ่นเลยเบบีปูมันเพียงแต่ตัวลานี่จ้าบีเพียงจ้าตระนี่ในทางดูจะอูกาเปียวดี ยังคู่รถรักกูเปลี่ยนเลยพุ่นเลยไปท่าดอเลยยังมาแบบเช่นเวยยังคิงอาแทบปุยลงจงยี่ตัวเมียท่าบีแต่รักกูเล่นแม่เตะปิโลตุนยากูเลยปูโมเสเสมูเดินจะท่าดีหูแต่รักเพียงแต่ตัวลาตุนยากาสุดี
Nezha Wintrake Miyagu Pyecho Yaring, Kuniye Dada Gula Met Lo Song Du Miya Nipi, Nangyan Da Sisi Yi Gapya Muyi Nidu, Saare Guwa Dakaare Yu Song Ya Mi Pipi, Mila Deye Ni Ma Saare Ba Ma Pyetan Kuin Lam Met Miyagu To Bibi, Nezha Pyetan Kuin Piu Mi Pichang, Ibri La Liye Ni Ga, Sikong Si Yi, Luwin Mu Jijie Yi Ni, Bidu Inha Wengji Ta Na Ga, Adi Beza To Bian Ta Di, Nyawri Miu Gorin, Daibwe Miya Saatin Pipoa Ghe Di Yen Ma Saari, Ganyin Bachan Si, Ajan Pasit Gong Si Baga, Dada Gu, Yaayi Baita Ghe Jin Pipi, Leshi Dada Gorin, Nyawri Ma, Me Sao Tu, Bongman Dwa La Mu Miya, Piu Lo Ni Ja Bi Pichang, Dada Gu, Pichan Dwa La Ni Du Da U Ga, Yaku Lu Pio Di. Mena Garo, Dating Ja Re, Atan Lu Ji Re, Ameng Ja Ra Ne Pui Me. Akulu bian pui no, dwa la ya ra le, lue dwa ra bo, si gan rui, si wei ra rui, gong bian sin bi dwa re. Saga, kuna ye lan man ne su ro, yen lung ji, dang wei balao tang bi am le su bi, si bu ni ra.